မင်္ဂလာပါချစ်တို့ရေပိုးရေးပေးချလိုက်ရနေပြီကျေးဇူးလိုက်ပါတယ်အခုကတော့မနက်9နာရီရော9နာရီ9နာရီဆက်တာ9နာရီဆက်တော့ပိုးတော့ခုပဲသွားမှာရောလေးနာရီပိုးသွားမှာရောဩပကဲပကဲသွားမှာဒါကိုဗစ်ပီးရပါထမဆုံးအခုပိုးတော့မမညိုသက်ခွန်မယ်သွားရအောင်အဲ့ချင်မူတူဤကြောင်ညိုရတယ်9နာရီရောအဲ့ရကားပေါ်ကြမှာအိတ်လိုက်တော့နော်ကဲသွားကြမယ်ကိုကိုဘလူရီနောက်ကြနေရအောင် authentic ရင်းကျန်ဖလာဒါသာဆာမယ်ငိုကျိုးတဲ့လူတွေကကျိုးနေပြီမှာဆိုတော့ပိုးရို့ခုမြင်းကျန်ရောက်ပြီမြင်းကျန်မှာဟိုရွှေပြည်ပကံမှာရောက်နေတယ်ဒီလိုလေးနေအောင်မှာဟိုရရယ် live ကတင်ဆက်မြရတယ်တင်ဆက်ဦးနာမစားလိုက်ရအတူချစားလိုက်ရခုနနေခုနစားရင်အဲ့မစားလိုက်ရတော့မြင်းကျန်ဖလာဒါတော့ပဲစားအောင်မြင်းကျန်ဖလာဒါလည်းစားမယ်အဲ့ကြက်မုံမြင်းလည်းကောင်းတယ်ကြက်မုံမြင်းနဲ့ဆာကျက်မုံငင်းနဲ့မိကြည့်မယ်ဘယ်လိုနိုင်လဲခိတန်နေပါရလားခိတန်ရလားခိတန်မဲ့သာပြီးတနေမရမှာသာပြီးခုဘက်ကလည်းဆွဲကုန်ပြီဒီဘက်ကလည်းဆွဲကုန်ပြီအဲကောင်းနေပို့အွန်လိုင်းပို့လိုက်အွန်လိုင်းပို့လိုက်စားလိုက်လို့ရှင်အစအထင်သာအတည့်ရမလားအီးမဲထင်တာမအီးဘူးပြေးမယ်လို့ထင်တယ်ပြေးတိခဲနေမအီးဘူးဟုတ်ဘူးလို့နေရောကောင်းပါအီးပြီးတော့ချန်ကင်းလို့ပဲဒါမှမဟုတ်ခုလာလိုက်တာမှန်သွားရောပါတော့ yay သူကအရန်ပင်ပန်းနေနေရတော့အရန်နေပင်ပန်းနေပြီးတော့ပါတော့အီးမွားလို့ညာဝက်ကမ်ဂျူးစ်တဘောဖြိုရင်စားဖို့စီတယ်မရှိတော့ဘူးကွာအဲ့တော့ခုကအကင်စားမယ်ဟောမူကြီးကပကန်းရောက်တိုင်းအများန်းစားတယ်အကင်ရမ်းကြိုက်လို့ပကန်းကြီးဘိုးမမအောင်မင်းနည်းနဲ့စားလို့မစားသေးဘူးဘောင်းမင်းမမ်မီကိုမစားသေးလို့ဟောမောင်လေးရဲ့မမ်မီကင်ဖူဘလော့ဂါကြီးပါရှင်ကျမရမ်းစားခြင်းနေနေရတော့ရမ်းစားနေတယ်ဟေးနိုင်ငံပြန်ချက်ခုကတော့ဟမ်းလာလို့ပြီးသွားပြီပေါ့နော်ဘာတော့စားလဲဆိုတော့ဆားတော့ဆိုင်မှာသူတို့စားဖို့ပြီးထိုင်ကြီးကြီးရီကိုမရေကြီးရီလာရလေတစ်ဖက်လောက်ကျူးအောင်မရဲဆိုပြီးတော့တောင်းပြီးတော့စားလာခဲ့ပါတယ်ပေါ့နော်ဒါတော့ဘယ်သူနဲ့တော့ပတရားစားတဲ့ပိုးဤနဲ့ပါကျမတွေ့တော့မရတော့တစ်ဖက်လောက်ကျူးပါအတင်းနေတောင်းစားလာခဲ့ကြနောက်ပဲသွားမှာရောခုဤပိုင်သွားယူမယ်ဤပိုင်သွားယူရှောက်သွားပါမယ်ဟုတ်ဘူးဒါနဲ့ထိုင်မှရမှာအဲ့လိုအခုပိုးဤပိုင်စီးဘူးပါ ਈ ပေါ့နော်ဖီလင်းကဘယ်လိုပြောမလို့အလီတော့ electric bike စီးဘူးတော့အရင်ကြီးတော့မခက်ခဲဘူးပေါ့နော်အစချင်းကတော့အဲ့လိုမျိုးလဲမလို့ဖြစ်သေးတယ်ကိုယ်ကဤပိုက်ပတ်စည်းနေပေါ့နော်ကိုလောလောဆည်ဖျားနာမှာရောက်နေတယ်ဘုန်းကြီးတော့ဖျားတွေပိတ်ထားဟုတ်တယ်မဟုတ်ဝင်နေရအပြားနေပူလိုက်မယ်ရနေပဲပူပြပြောချင်းနဲ့သွားရောကိုယ်ကတော့ကိုရောလောလောဆည်ဖျားကိုရောက်နေပါပြီစီးရင်လည်းရောက်လာပြီလားမလို့ရောက်လာလို့ရောက်လာလိုက်မှာမသိဘူးသင်နေမြန်လားဖျားပူမယ်တင်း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 ကကိုရီးယားမင်းသားလေးကိုရဲ့ကိုရီးယားအပီဆုံးပါပါတယ်ဒါဖိုတိုဂရာဖာအစ်တလေးဖြစ်ပါတယ်။သူများတို့ပုံလေးလိုက်ရတယ်။အားကြီးပါရမဆိုင်ကလေးတော့။ဆိုဗီနီယန်ရှော့ဟောမှာရှိတယ်။ပိုးရိုက်ပေးထားတဲ့ပုံလေးပေါ့ရှိ။ဘိုင်းမပါဘဲစိုးရိုက်တတ်တယ်။ကဲအမေရပါဘာကြီးတို့ပါရော။လာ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 ။လာကိုခနာခနာစေးပါနော်လိုက်ဆိုပေးကြပါအောင်လူစုလူဝေးရှောင်းရှားပါခနာစေးရှောင်းသွင်းဟုတ်ထားပါဟုတ်ထားပါနှစ်စီဝဆောင်းနေစီနေရတက်စီပါမပြောတာမနက်စာအဲ့တော့ဒီနေ့ကမနက်ကလေ breakfast ကအရန်ကိုအဆင်ပြေတယ်အဆင်ပြေဆိုတော့ဘလောက်တော့ပြေသွားလဲဆိုတော့လေ vlog တော့ပြန်ရိုက်ဖို့လို့မိပြီးတော့မှဇွတ်တွေစားကြတာပေါ့နော်အရန်ကောင်းတယ်ဒီမှာ breakfast လည်းအဆင်ပြေရယ်ရချိုးကလည်းအဆင်ပြေရယ်အကုန်အဆင်ပြေရယ်ကျောင်းလာပါဘာကပ်ပြီဘုံမတော်ရချင်းရတော့လိုက်ဒီခွန်နဲ့ရေတော့ဘောလီကြနေပြီဒီမှာဟုတ်လိုက်တယ်ဟော
အခုဟိုကရောက်နေပြီပြောစားနံပါတ်ချင်းမှာရောက်နေပြီနံပါတ်ချင်းမှာနေ့နေ့သာစားပြီဆိုလို့ရှိရင်တော့ပြန်တော့မယ်မနေ့ကလာသေးရဲ့မနေ့ကလာတော့ကုန်သွားတော့မစားအောင်အဲ့ဒါဒီနေ့တစ်ခေါက်ပြန်လာတာအရင်ပြန်တယ်နေ့ကတော့ပြောနိုင်တော့မဆုံးနိုင်တော့ဒီဗီဒီယိုလေးကိုဒီပါပဲဆုံးသက်ချင်နေပြီဒီတော့စားတော့လေဟိုခါနေရင်ဟင်းနေရောက်လာလို့ရှင်ပြအောင်မယ်မတက်တာလေตัวลงมาเปียกินเลยอ่ะดิชายโอลาจินเนี่ยจาละอยู่ตัดไปแล้วนําเมจ้าได้อ่ะยောက်ฉินเลยนะคู่มานําเมโลจ้าอ๋อนําเมฉินยောက်ตีเนี่ยจาไปจะจ้องมาจะซ้องละเลยจม่าดาใส่หมดดาดิเนนี่งะปี้เจ๋อดิเนนี่2မျိုးบ่นี่อ๋อดิมาจม่าเนี่ยจม่าเนี่ยจ๋อแชร์เว้ยยောက်มาซีเบียวซีเบียวก็เลยซีเบียวเนี่ยขนาดนี้ก็ส่งเลยขนาดซ่องยายเว้ยไฟดิไลยังซ่านี่อดิกะดิงะปลายไอ้เจ็ดกูยังใส่หมดแล้วนี่เดี๋ยวไอ้เจ้าเนี่ยคุณมินนี่เนี่ยตาเจ็ดนี่มีอ่ะอะยังอ่ะอะง่ายฉะไปอะยังต้องไปเสียมันนี่ตาเนี่ยตะမျိုးပါတယ်คุณมินอ่ะอวาตาอวาตาเนี่ยอ่ะเดี๋ยวโห4รอบแล้วทีนี้ดาเมนดิชตรงนี้โปรตีโนไซด์ดาเนี่ยโหอ่ะเนี่ยวัดอุ่นเนี่ยน้ําแม่ชินเนี่ยตาซ่าจี้เจนนี่ตาดูเลยเจียวมาล่ะเค้าเปียกได้ยังได้ชินเนี่ยยังได้ยังเนาะเนี่ยซ้นเนี่ยยังซ้นเลยเเล้วแกงเปียไอ้เจ๊เนี่ยซวยอยู่เว้ยกระทะอ่ะต้องมาหน่อยแกงเปียไอ้อุ๊ยอย่ายีดาดาซ้าเนี่ยนี่แกงเปียไอ้ดาดาซ้าเนี่ยติดสะเลยครับสะละนี่อัศซ้าเนี่ยเนี่ยตัวกวดนี่เลยสะเตยแม่อะไรกินเนี่ยแม่แล้วแม่ต้องก็บ่าล่ะต้องบ่าจริงๆแม่แต่ดิแม่ต้องด้วยอ่ะเนี่ยแช่เว้ยแช่เว้ยนี่เนี่ยน่ะต้องมั้ยแม่แม่นี่บ่าเลยแช่ไปบ่าอืมแม่เนี่ยดิทำไมโยกูก็นักแค่นี้ตกลาอ๋อนี่จะได้ไหมไฟเจเลยยังจิ้มอยู่ยังขาดอยู่เนาะเดี๋ยวทำไมอ่ะหน้าประกันสีซ้ายเลยยังหิ้นนี่แหละยังก้าวเลยเมนดิชนี่แหละก้าวเลยกูโดนยังจ่อตัวกูนี่จ่อพี่ไปเลยพี่รอละพัดตกกูละพัดตกนี่อัญญาเนาะอัญญาตกลงปองโจตกปองเออไอ้โลปองนั้นนี่หานี่โหละตาจุยเด้อ่ะโอเคซิซิเลยทำไมเนี่ยแน่ซ้าไล่อ่ะลงมาแชร์ไปแชร์ไปဆိုဒီဗီဒီယိုတော့ဒီမှာဆုံးတော့တော့မယ်ဆင်းလက်ပြောင်းနေဖိုင်လေးလေးနေပြီခုဟွာမန်းလေးကိုပြန်တော့မယ်ဟုတ်အဲ့တော့နောက်ဗီဒီယိုမှာဆက်တွေ့မယ်နောက်ထပ်ထပ်ပြီးတော့သွားမယ်ပြီးရင်စားမယ်โอเคအဲ့တော့ဒီဗီဒီယိုလေးကိုဒီမှာပဲဆုံးသက်ချင်ပါတယ်စားနောက်မှာဆက်လိုက်မယ်မမီးอ่ะအချစ်တင်များလို့ခြေထောက်ရှောက်မသွားနိုင်ဘူးခြေချုပ်တာလားမမီးခြေရမ်းများနေလို့ဘာကြီးပိုက်တာတော့မမီးပေးကျွန်တော်ရိုက်မယ်ကျွန်တော်ခိုင်ချင်